ကျောက်ဖြူနဂဘွားအကြောင်းပြောခြင်းပါလေ1960ပြည့်နှစ်ကကျွန်တော်ရဲ့မိဘတွေဟာဖျားပုံကိုပြောင်းရွှေ့လာခဲ့ပြီးအိမ်တလုံးဝယ်ယူပါတယ်ဒီအိမ်ဟာအဲ့ဒီခက်ကဗုဒ္ဓဘာသာအမျိုးသမီးကျောင်းအမှတ်နှစ်ကျောင်းအခုတောင်ပိုင်းကျောင်းအနီးမှာရှိပြီးတော့အိမ်နောက်ဘက်မှာဖုံးတော်ကြီးပိုင်ကံပေါင်ကြီးတကန်ရှိပါတယ်ကံပေါင်ကြီးဟာအလျားလေးရှိသလိုအနံ့လေးလက်နှစ်ကွက်လောက်ကျယ်တယ်ဗျကံကြီးကြီးပေါ့ဗျာထူးခြားတာကအဲ့ဒီကံကြီးပြင်ထဲမှာအုတ်ရိုးပက်လေစီထားပြီးရေပြည့်ချိန်မှာရေပြင်ထက်လေးပေခံပေါ်နေတဲ့အုတ်ကံငယ်တစ်ခုတွေ့မြင်နေရခြင်းပါရောက်စမှုဒီအုတ်ကံကိုစိတ်ဝင်စားဘာတိဘာသာပေါ့ခလေးအသီးနဲ့ရေကံဆိုတာရေချိုးခက်ယူသုံးဆဲဖို့လောက်ပဲတည်ထားတာပါထူးထူးခြားခြားဖျာပုံမျိုးဟာအဝီစီဆက်ရည်တွင်တူးမရသလိုကံရည်မိုးရည်နဲ့မြည်ရည်ကိုသာအားကိုးရတဲ့ဒေသပါဖျာပုံမှာကံပေါင်ပေါင်းအလုံး50ကျော်ရှိလို့အသက်အရွယ်ရှားလာတော့ကျွန်တော်တို့မျိုးဖျာပုံဟာရေကိုလိုတဲ့မျိုးကလေးမှတည်လာရပါတယ်ဖျာပုံမှာမွေးဖျာပုံမှာပင်ကြီးခဲ့တဲ့ကျွန်တော်ဟာဖျာပုံမျိုးလေးကိုထားခဲ့ရပြီးမြေလက်မျိုးတစ်မျိုးရောက်ရှိနေပြီမဲ့ဇာတိမျိုးကိုတော့ရမ်းမိပါတယ်ဒါနဲ့ပဲကျွန်တော်ဟာမှတ်မှတ်ရရဇာတိမျိုးကိုလွန်လို့ငယ်ဘဝကြုံလေးတွေကိုပြန်တွေ့တော့ကျွန်တော်အခုပြောမယ်ကြောက်ဖြူငကဘွားအိုင်နဲ့ဆက်ဆက်နေတဲ့တီလောကမာရဇိန်ကျောင်းဟာဖျာပုံမျိုးဒုတိယလမ်းမှာရှိပါတယ်1269ခုနှစ်ကမန္တလေးမဟာမုဏိပုံတော်တိုင်ညံတော်တူတည်ထားခဲ့ပြီးကျေးသွန်ဘုရားကြီးဆံပေမဲ့ကဏ္ဍကိုရီတိုက်တော်အတွက်ကျောင်းနောက်ဘက်မြေကွက်လက်မှာအုပ်ဖို့ဖို့မြေကြီးတွေယူပါတယ်။အဲ့ဒီခါမှာကြောက်ဖြူငကဘွားအိုင်ဖြစ်လာမယ့်နေရာကနေထူးထူးခြားခြားရွှွန်နှုံတွေစူပွက်လာတာကြောင့်ဒီနေရာကိုနန္ဒကားတွေနဲ့ပဋ္ဌာန်းဆက်ရကြောက်ဖြူငကဘွားအိုင်ဖြစ်အုတ်ကံငယ်ပြုလုပ်ပြီးအဝေါ်ဝိုင်းစီသားပေးခဲ့ရခြင်းဖြစ်တယ်လို့သိရပါတယ်။တနေ့ပေါ်ကျွန်တော်တို့ကလေးတစ်တိုက်ចောင်းနှပေးရှိကံပေါင်ထဲမှာရှင်စည်းတွေယူပြီးတစ်ဖက်နဲ့တစ်ဖက်ပြစ်ပုံနေတာပေါ့။စောင်းပေါက်စအချင်းရေအနှဲငယ်ခံပြီးကုန်းက6တွေးလို့စော်လိုက်ကြ။ကုန်းခွတွေ၌ကံပေါင်ပေါ်ပြစ်တင်နေခိုက်။ကံပေါင်တန်ရှင်းလို့ရနဲ့ကြာခူးချို့ဖို့အတွက်အသုံးပြုပုံရတဲ့လှင်ငယ်လေးတစ်စင်းပေါ်မှာចောင်းဆောင်ကြီးအဘာချင်တဲ့လူတစ်ယောက်လှေပေါ်မှာကရော့ပွဲတွေတင်းကြောက်အုတ်ကံကြီးရှိရာလှော်ခတ်သွားတာရုတ်တရက်တွေ့လိုက်ရပါတယ်။မကြမီရေလေကအုတ်ကံနာရောက်ပြီးလေကလေးနဲ့အုတ်ကံပေါ်ကိုကရော်ပွဲတွေယူအဘာချေတို့တက်ဖျောင်းနိုင်ထွန်းအမွှေးနိုင်ထွန်းရွတ်ဖက်နေတာပေါ့နောက်တော့အဘာချေတို့ပြန်လာပါတယ်ကျွန်တော်တို့ကလေးတစ်တိုက်ကိုတွေ့တော့အဘာချေကသားလေးတို့မောင်စာပြိုးနေပြီလူကြီးတွေစိတ်ပူနေရောမယ်ပြန်ကြတော့လေတဲ့ကျွန်တော်တို့လည်းအဘာချေသတိပေးမှအရေးချိုးပြီးကုန်းခွတွေကိုယူအိမ်ပြန်ခဲ့တာပေါ့ဒါပေမဲ့ကျွန်တော်ရင်ထဲမှာမရှင်းတာကရေကန်လေမှာရှိတဲ့အုတ်ကံငယ်ကိစ္စပါရင်တော့ကအမှုမဲ့အမှတ်မဲ့နေပြီမဲ့အခုလိုအဘာချေတို့တလေးတစားလုံးတာတွေ့တော့စိတ်ဝင်စားတာပေါ့ခလေးပီပီဆက်ဆုချင်တော့အုတ်ကံကိုကြည့်လို့စိတ်တဖွာဖွာဖြစ်ပေါ်နေပါလေကံရဲ့အလယ်မှာဘလို့အကြောင်းကြောင့်အုတ်ကံကထမှန်ရှိနေတာလဲပဟေလီတစ်ခုဖြစ်နေပါလေအနီးကပ်ဆုံးအဖြစ်ကတော့အဘာချေကိုမေးကြည့်ခြင်းပါဒီနေ့အဘာချေအခန်းကိုကျွန်တော်ရောက်သွားပါတယ်ကျွန်တော်ကိုမြင်တော့အဘာချေကမလာစဘူးအလားထူးလာကြည်လားလူကလေးရဲ့ကျွန်တော်လဲအမေကအဘာချေတွေထန်းညက်နဲ့ပဲကြည့်လော်လာပို့ခိုင်းလို့ဗျ။အေးအေးသာတို့သာတို့သာတို့အဘာချေဘာတော့လူကလေးရဲ့ကျွန်တော်မေးစရာရှိလို့ဘာကြောင်းလဲဝက်တခြားတော့မဟုတ်ဘူးအဘာချေဟိုနေ့ကရေကန်ထဲကအုတ်ကံစီသွားပို့တာဘာလဲဗျ။အော်ဒါလားလူကလေးရဲ့ဒါကဒီလိုလေးအဘာရဲ့မြည်လေးညံ့ညထထငိုလို့အဘာတို့ကဒါကနှစားတယ်ဆိုပြီးနားလေတကြွနဲ့ဆရာလေးလည်းပြခလေးလည်းအငိုတိတ်တာမရှိဘူးဒါနဲ့သားစီဘုရားကဥပစင်းလေးကိုမေးလျှောက်တော့ခလေးစားတာတွေ့ပြီးခလေးကငကားတိုက်ကလာတာဒါကြောင့်ငကဘွက်အိမ်ကိုသွားပြီးကရော့ပွဲပြီးခလေးကိုမနှောင်းရှက်ဖို့တောင်းပန်ဆိုတာနဲ့ကရော့ပွဲသွားပြီးတာခလေးကငိုသေးလားဟင်အင်းအဲ့ဒီချိန်ကစားမလို့တော့ဘူးကွထူးဆန့်လိုက်တာဗျာထူးတာတော့မပြောနဲ့ဟေးလောကကြီးမှာတစ်ခါတလေမထင်မှတ်တဲ့စမ်းကျင်မှုတွေရှိတယ်ကွကျောက်ဖြူငကဘွားအနဲ့ပထန်းဆက်ဓာတ်ဆက်ရှိတဲ့သူတွေတဲမှာအထင်ရှားပြောရရင်တော့တောင်ပိုင်းနှစ်ကျိတ်ရှိစုကျောင်းကဆရာတော်ကြီးဦးကေလာသာပဲတညဆရာတော်ကြီးကအိမ်မကြီးမတယ်ကွအိမ်မပေးတာလို့မဟုတ်ဘူးအဖြူအောင်ငကားကြီးတဲ့ဆရာတော်ကြီးတို့အခုတီမဲ့တီလောကမာရဇိန်ဖရာကြီးတီတဲ့အတွက်သဒ္ဒနာပြုလုပ်ငန်းအောင်မြင်ပါလိမ့်မယ်ဒါပေမဲ့ကဏ္ဍကုရီတိုက်တော်ကြီးတီဆောက်ဖို့အုတ်ဖို့သမားတွေဟာအုတ်ဖို့ဝင်မတန်ရှင်းခြင်းဒီအုပ်ဖို့တဲ့နေရာဟာကြောက်ဖြူနဲ့ကပွားအန်ကငကားတို့သွာလန်းလာလန်းကြနေပါတယ်။
ဒါကြောင့်မိမိတို့အုံဝိုင်းပမာဏကိုတေးကြာတဲပြူခင်ရာဇမတ်ခါသွားလန်းလာလန်းဖွင့်ပေးဖို့ငကားတိုက်ကတက်တော်တွေလဲရောက်ရှိလာမယ်လို့အိမ်မက်ပေးတယ်။အိမ်မက်ရဆရာတော်လည်းမနက်မှာအုပ်ဖို့တဲ့လူသမားတယောက်ကိုခေါ်ငကားကြီးအိမ်မက်ပေးတဲ့နေရာတဲပြူခင်ရာဇမတ်ကာတာပေါ့။ဆရာတော်ကြီးဟာတီလာသမားတွေနဲ့ပြေဆုံးတာပေါ့ကွယ်။မကြာခင်မှာအုပ်ဖို့လူသမားတွေရောက်လာပြီးဆရာတော်ကြီးခိုင်းတဲ
ကြောက်ဖြူငကားရုပ်ထုလေးကိုဆရာတော်ကလက်ခံလိုက်တယ်ကွ။ဆရာတော်ကြီးရဲ့သာသနာပြုလုပ်ငန်းမှာအထောက်အပံ့ဖြင့်ကြောက်ဖြူငကားလေးကိုဖျားကြီးတည်တဲ့အခါထာပနာဖို့စိတ်ကအလိုလိုထင်မှတ်လာတာထူးခြားမှုပေါ့ကွ။နေကောင်းရက်သား၍ငကားတွေအိမ်မပြီးတဲ့နေရာမှာအုပ်နဲ့ပပက်လဲပတ်ပြီးအုပ်ကံအခိုင်မှာပြုတ်လုပေးလိုက်တယ်။မိုးတို့မရောက်တော့အုပ်ဖုတ်တဲ့မြေကွက်လက်ကြီးတဲကိုရေတွေဝင်လာပြီးတဖြည်းဖြည်းကံပေါင်းကြီးဖြစ်သွားတဲ့ပြင်ကြောက်ဖြူငကဘောအိုင်ကအုတ်ကံလေးကလည်းရေလင်းနားရောက်သွားတယ်ကွ။ဘာလို့ကိုယ်တိုင်ကိုတွေ့ဖြစ်ရဲ့ပါ။ကျွန်တော်ဟာငယ်စဉ်ကဒီကံပေါင်းကြီးနဲ့ထိတွေ့ခဲ့ရပေမဲ့လည်းသတိမမူခဲ့ပါဘူး။အဘအချိန်ပြောမှတွေးလာပါလေ။သတိမမူကိုမမြင်ဆိုသလိုမိမိပါဝင်ခြင်းထိတွေ့မှုကမသိမသာထူးခြားဆန့်ကျင်နေပါလား။ကြည်တက်မှမြင်ခဲ့ရတာပေါ့။နှစ်40ကျော်မှမြင်မိခဲ့တဲ့အိမ်မက်လို့ကြောက်ဖြူနဲ့ကပွားအိုင်ကိုတင်စားပါမယ်။ငယ်စဉ်ကဖျားပွဲတော်ရဲ့ရောင်ရင်ကြောက်ဖြူနဲ့ကပွားအိုင်တွေကရှုံနေလို့မြေကြီးတွေကစူပွက်လာလို့လူကြီးတွေကအဲ့ဒီအုတ်ကန်နာကိုမတွားခိုင်းခဲ့ဘူးတဲ့။ဒါအပြင်စူပွက်လာတဲ့ရှုံတော်အမျိုးအစားကလည်းဘာတွေလဲ။ဘာတွေထင်ပါလဲ။ရှုံချော်ရင်နဲ့ခက်ဆင်စင်တူတယ်လို့ထင်မိပါတယ်။ငကဘွက်တောင်လိုစီးစင်းနေတဲ့ရှင်ချော်ရည်နဲ့စင်ပါလေထူးတာကရှင်လွန်ချော်ရည်တွေစူပွက်ရအရာဟာငကားတွေနဲ့ဆက်နွယ်ကြတဲ့ပဋ္ဌာန်းဆက်ရှိနေခြင်းမှာကြောက်ပြူငကဘွက်အိုင်နဲ့တူတောင်ပိုင်းကြောင်ဖုန်ကြီးကူရီပေါ်မှာစွန်းစားခြင်းမှာအော်လန်နဲ့တက်အော်တက်တဲ့စိတ်မနဲ့နဲ့ဥထမ်းမောင်ကိုမြင်ရောက်မိပါတယ်သူ့လက်သုံးစကားကဖြားပုံမှာရှိတဲ့တိုက်တွေအလုံး၅ပိုင်းနဲ့ဆိုပြီးအော်ပါတယ်သူအော်ရာနဲ့ခလေးတိုက်ကအနောက်မှနေပြီးအာလူးကြော်လိုဝိုင်းစားပါတယ်။ဦးသက်မောင်ကစိတ်ဆိုးလောင်လေးွားနဲ့ပြစ်တာပေါ့။သူပြစ်ကိုပြစ်လောင်စလုံးကုန်ရင်ရှွန့်နဲ့ပြစ်အမေနိုင်တဲ့မြင်ကွင်းတွေမှာခုတော့နှစ်ပေါင်း40ကျော်ပါပြီ။ဦးသက်မောင်လည်းမရှိချာတော့ပါဘူး။ကြောက်ဖြူငကဘွားအန်ကြောင့်ပြောပြခဲ့တဲ့ကြောင်းဆောင်ကြီးအဘာချယ်လဲကွယ်လွန်သွားပါပြီ။တခါနှွေကံပေါင်းကြီးရေခမ်း6ဆင်ကကြောက်ဖြူငကဘွားအန်နာကြောင်သားခိုးချက်ဖို့လှီးဖြက်ပြီးဒဲအိုးတဲ့ထဲတာတော့ဒဲအိုးတဲ့ကကြောင်သားတွေပျောက်သွားလို့စိတ်ချောက်ချားကြရတဲ့စိတ်မြခုံးလို့လူမတစုလည်းမရှိတော့ပါဘူးကြောက်ဖြူငကဘွားအိုင်အုတ်ကံကတော့ဖះကြီးကဏ္ဍကိုလီတအရှိဘက်ကံပေါင်းကြီးထဲမှာယနေ့တိုင်ရှိပြီးခလန်းလန်းကကြည့်ရင်အုတ်ကံအမဲကြီးကိုရေးလဲမှာချောက်ချားပွဲတွေ့နေရပါတယ်ဗျာ